မင်္ဂလာပါခင်ဗျာ။မောစင်းစင်းလေးကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီညတင်ဆက်ပေးမယ့်ပရာလောကဇလံကတော့စာရေးသူတင့်လွင်ဖျံနေရဲ့အပြေးသမားကိုကူညီတဲ့သရေများဆိုတဲ့ပရာလောကဇလံကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်။တာဝါရွာရဲ့ဒီဇမလာအပြေးပြန်ဝင်ကစစ်စစ်ကကနဲ့တရွာလုံးအရန်ကိုပျော်ရွှင်စရာပွဲတွေဖြစ်တယ်။မိသားတစ်ထောင်အပြေးပြန်ွယ်အတွက်ကျွာထဲမှာရှိတဲ့ဝါသနာပါတို့လူကြီးလူငယ်မောင်မိတို့တွေဝတ်ဆင်ပြီးတော့ဟန်ရီတပြည့်ပြနဲ့ပြုလုပ်နေကြတယ်။ပြန်ွယ်ကိုအားပေးမဲ့ရွာသူရွာသားတွေကလည်းလက်ပံမဲ့ဆေးရကြသလိုစုံညံနေတယ်။ရွာထိပ်လမ်းမကြီးကတန်ထုတ်ပြီးတော့ဒေခွင်းနေတဲ့တင်ញိုင်ကုန်းကုန်းဖြစ်ကဘန်းဝင်ရမှာမဟုတ်လို့တိုက်တော့လွယ်ကူတဲ့ကိစ္စတော့မဟုတ်ဘူး။အပြေးသမားအတွက်ဒီလောက်ကိုတော့အခက်အခဲမရှိဘူး။နှစ်စင်တိုင်ပြေးနေကြဖြစ်တယ်။ဟုတ်ကဲ့ဘာလဲငါထောင်းမင်းတိပီပီလားဘာကိုလဲဒီနေ့ပထမရတဲ့သူကိုအုတ်ချုပ်ရင်မူကိုရိုင်းငါးတောင်းပေးမယ်လို့ပြောတယ်ကြားတော့ကြားတယ်ဒုတိယတတိယကိုလည်းစုပေးဦးမှာတယ်ကွာအုတ်ချုပ်ရင်မူကအသေးစတော့သူ့အများတွေထက်တော့နည်းနည်းထွင်းချင်းထွင်းတာပေါ့ကွာပြီးမဲ့လူတွေကလည်းများလိုက်တာဒါကတော့ကွာထုံးစံတိုင်းပဲတကယ်တကယ်ပြေးပြီဟေ့ဆိုရင်တော့၄၅9ရောက်လောက်ပဲကျန်တော့တာအဲ့ဒါလည်းဟုတ်တယ်ခြံကြီးကဒီအပြည့်ပြန်ဝင်ကိုဝင်ရောက်မပြနိုင်ဘူးသူတို့တောကလူတွေကမြို့ပေါ်ကအပြည့်သမားတွေလို့ကြိုတင်လေ့လာထားသူတွေလေ့ကျင့်ထားသူတွေမဟုတ်ဘူးပြန်ွယ်ဖြစ်မှသာဝင်ရောက်ပစားချသူတွေဖြစ်တယ်မိုးလင်းကနေမိုးကျုပ်လေလုံးနဲ့မအားဘူးလက်တွေမှာတော့ခြံကြီးကလေကိုလီလူငါတယောက်ဖြစ်တယ်ယောဂတဲ့မိခင်ကြီးစေဖို့အတွက်ဝင်9000ကျပ်ကိုရလို့ရညာဝင်ရောက်ရှင်းပြခြင်းဖြစ်ပြီးတော့အလုံးကျန်းလုံးနေကြသူတွေမို့လို့လဲအခက်ခဲတော့သိမရှိနိုင်ဘူးလို့သတ်မှတ်ထားတယ်။အဓိကကတော့ဇွဲရှိဖို့သာရည်ကြည်တာ။ဒီလေခွက်တာလန်တွေကနေစင်နေမြချမ်းရေးသွားရောက်ပြီး၆လမ်းနေရတဲ့နေရာဖြစ်တယ်။အပြေးသမားအယောက်30ကအစင်သက်နေရာယူထားတယ်။တိုင်ဖြစ်သူရဲ့ခရမဟုတ်တန်ကိုလည်းနားဆွနေကြတယ်။ရွှေကြီးဆိုတဲ့တန်တဲ့တူခရတာတစ်ချက်ထွက်ပေါ်လာတယ်။အော်ဟင်အားပေးနေကြတဲ့ရွာသူရွာသားတွေရဲ့အတန်တွေကမိုးမြေထိပြန့်နှံ့သွားတယ်လို့ထင်မှန်ရတယ်။လက်ခုပ်တီးတန်းအော်ဟင်တိုင်နဲ့စုံညာနေတာ။ဖိုးကောက်ကွာဖိုးကောက်အဲ့ဒါမှငါတို့သာလားကွာငါခွေးကြီးပြေးထားကွာပြေးထား။အောင်မောင်ကြော်တက်ကွာကြော်တက်ပါကွာ။နေစရာကိုလောင်ပြောင်ပြောဆိုတန်တွေကပွက်လို့ရနေတယ်။သူတို့စကြတားလောက်ကလေးကမထက်မှတ်ထားတဲ့ခြံရီတယောက်ကအပြေးသမားတွေကိုကြော်ဖြတ်ပြီးတော့ထိတ်ဆောင်ကနေကြွကြွလွတ်ပြေးကဥဆောင်နေတယ်။လာရောက်အားပေးကြတဲ့ပရိသတ်တွေနဲ့တော်တော်လေးကိုဝေးကွာသွားတယ်။ဟိုယောက်ျားပဲကွာ။လေကွက်ထဲမှာရှိတဲ့မင်းဆိုင်ကလေးမင်းကြီးမညာဂျိုင်းကွက်တွေကိုဖျက်ကျော်သွားရင်လည်းတင်းញိုင်ကုန်းကိုမပြေမပြေနှံ့တွေ့နေရပြီ။တတိထားပြီးတော့နောက်ဖက်ကိုပြန်လှည့်ကြည့်တော့စာပြီးတဲ့နေရာလောက်ကနေအပြေးသမားတို့ချုပ်လိုက်ပါလာခြင်းမရှိတာကိုသတိထားမိသွားတယ်။ဖိုးချင်းနဲ့တော်တော်ဝေးဝေးလောက်မှာတော့လူ၄-၅ဦးရဲ့ရဲ့ရောင်ကိုမထင်မရှားမြင်တွေ့ရတယ်။အင်းတင်းချိုင်းကုန်းကူတော်ရောက်တော့မယ်။စိတ်ထဲကပြောလိုက်ပြီးတော့ပြေးနေတဲ့ခြေလမ်းတွေပို့ပြီးတော့အားထက်ပြီးတင်းချိုင်းမျိုးကိုကြော်ဖြတ်ရန်ကြိုးစားတယ်။အောင်မလေးဖယားဖယား။တင်းချိုင်းကုန်းရှိရောက်မှာတော့ကိုယ့်ကိုယ်ပညာအောင်မှခလုတ်တိုက်ပြီးတော့ချင်ရည်ရောက်ငယ်ကြီးပေါ်ကိုလက်ချသွားတယ်။အာအနာချိန်ကြောင့်ပဲဘဇက်ကအာကနဲ့အတတ်ထွက်ငင်းညူလိုက်တယ်။ကောင်းလေထလေကွာ။ကိုကိုပင်တော့ကြောကအတန်ကြောင့်ဒဲနေရကလည်းလှန့်ကြည့်အားအင်းကြီးမပါလုံကြီးမပါခဏနှန်းကိုခရောင်းတိုက်ထားတယ်။အတန်နေနေအယုတ်ဆုံဆုံးခပ်ပိမ့်မိလူကြီးနှုတ်ဦးကိုမြင်တွေ့ရတယ်။ကြောက်ကြပဲထပြေးလေကွာ။ကျွန်တော်မပြေးနိုင်ဘူးထင်တယ်။မင်းကလည်းကွာ။ယောက်ျားဖြစ်ပြီးစိတ်သက်ကပြောလိုက်တာ။ဟိုမှာကွာ။နောက်ကကောင်လေးပြေးလာနေကြပြီ။မင်းမထိုင်တော့ပထမရမှာမဟုတ်တော့ဘူး။မတက်နိုင်တော့ဘူးဗျာ။ကဲပါကွာ။ငါတို့ဝိုင်းထုတ်ပေးမယ်။အာ။တူးကညာဘက်လက်မကိုဆွဲပြီးတော့မထုတ်ပေးလိုက်တယ်။ကြံတယောက်ကခနာကိုပေါ်မှာပေးနေတဲ့မြေကြီးတဲမုံတွေကိုตุ๊ละเนี่ยคาไปเด้จี้ๆๆเจ๋กว่าดันยาไม่ใช่บ่กว่าอตาเลยป้องเพ็ดตาแล้วไปฉิดาสับเปียกว่าหุบๆแก
နောက်ကပြေးလာတဲ့ကောင်တွေအတော်နီးလာပြီကွာမင်းပြေတော့နေနာမှာရှိတဲ့လူကြီးရဲ့အားပေးမှုကြောင့်ပဲချမ်းရည်တယောက်စိတ်သက်တွေတက်ချသွားပြီးတော့နာကျင်တဲ့ဝေဒနာကိုမေ့ပြောက်ကတញ្ញံကုန်းတွေကဖြတ်ပြီးရွာတန်းလမ်းမကြီးစီကိုအားကုန်ပြေးတယ်ဘလို့ပြေးနှုတ်နဲ့ချမ်းရည်ပြေးလာတယ်ဆိုတာသူမသိဘူးဘယ်နေရာထိရောက်ရှိတယ်ဆိုတာလဲသတိမထားမိဖြစ်ဘူးသူ့အဖြစ်ကစိတ်လွတ်ကိုလို့ဖြစ်နေတာချမ်းရည်ကွာချမ်းရည်ဟောဟင်းအားပြေးတဲ့တန်တွေသူမကြောက်ဘူးထိတ်ဆုံးကပန်းဝင်လာတာချမ်းအေးပါလားကွာထိုင်အောင်မထိုင်ရဘူးကွာနောက်ကကောင်းနေနေမြောင်အများကြီးပြက်ပြီးကြက်နေခဲ့ပါလားဟုတ်တယ်ကွာချမ်းအေးကွာချမ်းအေးချမ်းအေးကွာဝေါငုံမီအော်ဟိကအပိဒံတွေကိုချမ်းအေးမကြသူ့ချက်လက်တွေကဒီထဲမှာငှက်တကောင်ပြန်တန်းနေတယ်လို့ဖြစ်နေတယ်လက်ကုတ်တီတန်အပိဒံတွေကပို့ပို့ပြီးတော့ကြည့်လောက်လာတယ်ဟာဟာအိုးထိတ်ကောင်ချမ်းအေးပန်းဝင်နေပြီကွာနားလိုက်တော့လေပန်းဝင်မဲ့နေရာရောက်မှဝိုင်းကြည့်နေသူတွေကိုကြောက်ဖြတ်မိတဲ့ချမ်းရည်တယောက်လူသုံးလေးဦးကဖတ်တဲ့ခါမှာပဲပြန်ပြီးတော့သတိရရှိသွားတယ်ချမ်းအေးမင်းဒီလောက်တော့ပြေးနိုင်မယ်လို့ငါတို့မထင်ဘူးတကယ်ကိုအပြေးသမားချမ်းပြန်ကြနေတာပဲမင်းကိုတော့ငါတို့တွေလက်ဖျားခါသွားပြီကွာကျွန်တော်ပထမပေါ့ဟုတ်လားအေးလေကွာဘာကြောင့်ကြည့်နေရလဲပုံမကွာညိုကြီးနဲ့တာလာပန်းဝင်တော့မယ်ဝမ်းတားလိုက်ပါဗျာဘယ်လိုလုပ်ပြီးတော့ပထမဆုံးရရှိသွားတယ်ဆိုတာချမ်းအေးစဉ်းစားလို့မရဘူးသတိထားပြီးတော့ပြန်စဉ်းစားကြည့်မိတယ်တញ្ញံကုန်းမှာလဲသွားဖို့အင်ကြီးမပါပစုံမပါရေစုပ်ကပတ်လေးကိုခရောင်းမြောင်ထိုက်ထားတဲ့အသားနေနေလှုပ်ဆုပ်ဆုပ်လူကြီးနှစ်ဦးကိုမျက်လုံးထဲကနေပြန်လှည့်ပြီးတော့မြင်အောင်နေမိတယ်ဒါလူလေးအိယဘွားကလူမမမိခင်ကြီးရဲ့ခေါတန်ကိုချမ်းအေးချလိုက်ရတယ်။ဘာလဲမေ။ဒီငွေ5000ကဘယ်ကချေးလာတာလဲ။အကျွေးတွေလူလေးပေါ်ထပ်တင်နေုံပဲ။အမေဖြစ်သူကချမ်းအေးအတွက်စိုးရိမ်စိတ်တွေနဲ့ပြောဆိုတယ်။မဟုတ်ပါဘူးမေ။ဒါဆိုဘယ်ကရတာလဲသား။ဟုတ်ဟုတ်။နဝေတောင်နဲ့အစချပြီးတော့ချမ်းအေးကသူ့ရရှိလာတဲ့ငွေအကြောင်းကိုမပြောချင်ဖြစ်နေတာ။ပြောစမ်းမှလူလေးရ။အမေစိတ်ပူလို့ပါ။ဒီငွေတွေကသားရဲ့သွေးချွေးနဲ့ရလာတဲ့ငွေတွေပါဒါဆိုလဲအမေကိုအမှန်တိုင်းပြောလိုက်တာလူမမအမေကိုတခါမှဒိညာပြောဆိုခြင်းမရှိခဲ့သူမလို့အမှန်တိုင်းပြောဆိုဖို့ဆုံးဖြတ်လိုက်တယ်သားရွာအပြေးပြန်ငွေကရလာခဲ့တဲ့စုငွေပါမေမဖြစ်နိုင်ဘူးလူလေးနှစ်တိုင်းဝင်ပြေးနေတာလူလေးပထမရတယ်လို့မကြားမိဘူးအကောကတကယ်ဆိုတာယုံပြီးမဟုတ်လားမေအေးပါကွအေးပါချမ်းအေးတယောက်သူကြုံတွေ့ရတဲ့ဖြစ်မှန်ကြောင့်လူမမမိခင်ကြီးကိုပြောပြတယ်။ဟုတ်ပါပြီ။ဘာကူလဲမေ။လူလေးကိုတင်းကျိုင်းတဲ့ကတရေတွေဝိုင်းကူညီလိုက်လို့ဒီငွေကိုပထမဆုံးအနေနဲ့ရလာကြတာကျင်းသေးသွားပြီ။ပါလဲအဲ့ဒီလိုပဲထင်တယ်မေ။မိခင်ကြီးကအကြောင်းဆုံးပြီးတော့မှဆေးသွားတယ်။သူ့ဆေးကူသားဖို့တပည့်သူချမ်းအေးပြတဲ့ငွေ5000လဲတရေတွေကူညီလိုက်ခြင်းကြောင့်ရရှိလာတယ်ဆိုတာအမှန်တကယ်ဖြစ်တယ်ဆိုတာစိတ်ချသွားခြင်းဖြစ်ပါတယ်ရာသီဥတုကမဟုတ်သူကြောက်ကုန်းရွာတရွာလုံးကောင်းကင်ပြာကြီးရဲ့အောက်မှာငြိမ်သက်နေတယ်တရွာလုံးကထူးထူးခြားခြားမီးရောင်လေးလင်းနေတာကကိုပါဦးရဲ့အိတ်ကိုပါဦးတို့လင်မြားကမရှိစင်းရဲသူစင်းရဲသားဖြစ်ပြီးရာသီများလောက်ကိုလောက်ကန်ရသူတွေသူများတွေအိတ်နေကြတဲ့ချိန်မှာတော့ကိုပါဦးနဲ့မနှုတို့လင်မြားမအိတ်နိုင်ကြသေးဘူးအခုလေဖျားပွဲအတွက်အသားငါမဝယ်နိုင်လို့ဝတ်သားရဖို့အတွက်ဝတ်သားကင်ဖို့မအိပ်ပဲရှိနေကြတာမနုတမီးအားလားရှိတယ်လေကျုပ်တကယ်အစ်တစ်စုံဝယ်ထည့်ထားတယ်ဒီမှာလိုအပ်တဲ့ပစ္စည်းအကုန်ထည့်ထားတယ်အေးဒါဆိုငါကိုပေးငါသွားတော့မယ်ကိုပါဦးတယောက်လွယ်ကလေးကိုလွယ်ပြီးတော့တောင်ပိုက်ကောင်ကိုဝတ်ကင်သွားတယ်တောင်ပိုက်ရွာနဲ့မြောင်ပိုက်ရွာဆိုတာသိမဝေးလှဘူးဈာထဲမှာဘုံကြောင်တစ်ချောင်းနဲ့စာတင်ကြောင်တစ်ချောင်းအဲ့ဒီရဲ့ဘေးမှာတော့လေဝင်းပင်ကြီးတို့ကန်တစ်ချောင်းမှာအုံစားနေတဲ့တပင်ကြီးတွေကအယံများတယ်အဲ့ဒီအပင်တွေကမှသုံးပင်တွေတမပင်နဲ့ကိုကုတ်ပင်ကတရေအယံ၆တယ်လို့နာမည်ကြီးတယ်ကိုပေါင်းတယောက်ရွာထဲကထွက်တဲ့ချိန်မှာခွေးဥတဲ့တန်တွေကတွေ့ပြီးတော့ဘာမှမကြဘူးကိုပေါင်းတယောက်ခွေးဥတန်ကိုသတိမထားနိုင်
တယောက်တည်းလေးလေးချွန်လိုက်သချင်းလေးဆိုလိုက်သွားနေပြီရွာပြင်ဘက်ကိုရောက်တဲ့ခါမှာတော့လေတက်နေတာကိုတွေ့ရတယ်တဖြည်းဖြည်းနဲ့နာမည်ကြီးတမပင်သုံးမင်ကိုရောက်လာတယ်မကြောက်တတ်တဲ့ကိုပါဦးထူးထူးခြားခြားစက်သိမ်းထင်းမြန်ထားသွားတယ်ဘာကြောင့်လဲဆိုတာမသိဘူးနာမည်ကြီးတမပင်သုံးမင်ကိုစက်သိမ်းထားတာနဲ့သိချကြည့်တယ်မောင်ထဲမှာဆိုတော့တမပင်ကြီးသုံးမင်ကကြောက်မဖွဲရနောက်တော့ကိုပေါင်းတယောက်ချိန်ဆက်ပြီးသွားတယ်သွားရင်သွားရင်နဲ့နာမည်ကြီးကိုကိုပင်ကြီးနဲ့နီးလာတယ်သူကယူတစ်ဆိုင်နဲ့သွားလိုက်တော့သူနဲ့မလန့်မကန်းကလူတယောက်ကပ်ပါလာတယ်လို့ခံစားလိုက်မိတယ်ချက်သိမ်းနဲ့တင်းမြန်ထလာတယ်သူ့ခြေတံကိုကြာတော့နောက်ကိုလှည့်မကြည့်ဘူးပြေပြေချင်းလျှောက်ပြီးတော့နားဆင်တော့နောက်ကနေခြေတံတစ်ခုကကတ်လာတယ်သူပြေပြေလျှောက်တော့ပြေပြေလေးလိုက်တယ်မြန်မြန်လျှောက်တော့ခြေတံကခက်မြန်မြန်ကပ်ပါလာပြန်တယ်ရက်ပြီးတော့နားဆင်တော့ခြေတံကပျောက်သွားကြတယ်သူ့နောက်ကိုထည့်ပြီးတော့ဓမ္မီနဲ့ပတ်ထိုးတယ်ဘာဘိုးမှမတွေ့ရဘူးနည်းနည်းတော့လန့်လာတယ်ရန်နီလူကလည်းမဖြစ်ဘူးရှေးကိုလည်းဆက်တို့လိုက်ရင်ကိုကိုပင်ကြီးကိုရောက်တော့မယ်တစ်ချက်တစ်ချက်ခွေးဥဒဏ်တွေကနားတွေကိုရောက်လာတယ်သူ့နောက်ပြန်လက်ကြည့်ရင်ကောင်းမလားအဲ့လိုစဉ်းစားမိတော့ဖျားပွဲမှာချက်ပေါ်သားကလည်းလိုအပ်နေပြန်တယ်ပြန်လှည့်ဖို့ကလည်းလုံးဝမဖြစ်ဘူးတစ်ချက်တစ်ချက်မှာတော့ခလေးငိုတယ်လို့လို့နေမကောင်းတဲ့လူတယောက်ညည်းတယ်လို့လို့ကြားပြီးတော့ကိုပါအောင်ကြောက်တာလည်းမဆန်းတော့ဘူးကိုပါအောင်တယောက်ကိုကိုပင်ကြီးအောင်ရောက်တော့စပိန်တစည်းလာတဲ့တန်ကိုကြားလိုက်ရတယ်။ဒါကြောင့်ပဲအာကိုတကြီးအပေါ်ရပြီဆိုတဲ့တွင်နဲ့နောက်လှည့်ပြီးချောင်းပြီးတော့ဘာမှမရှိဘူး။အဲ့ချိန်မှာညီးတန်တစ်ခုကိုကြားလိုက်ရတယ်။ညီးတန်ကပို့ပြီးကျဲလောင်လာတယ်။ချွေးစည်းတွေထွက်ပြီးတော့အဲ့နောက်မှာဖနက်ကိုကုန်းကောက်ပြီးတော့တောင်ဘက်ရောက်ကိုအတင်းပြေးတယ်။သူ့ပြေးတဲ့နောက်ကနေထက်ချက်မှတ်ကွာလိုက်လာတဲ့ခြေတန်တစ်ခုကိုလည်းကြားလိုက်မိတယ်။ကိုပါအောင်ကတော့ရွာထဲကိုရောက်တဲ့တည်းအမောတကောပြေးတယ်။ရွာထဲကိုချိန်ချမိမှပဲအတန်ကားနဲ့တိတ်ဆိတ်သွားတယ်။ကြောက်ကြောက်နဲ့သူနောက်ကိုလှည့်ကြည့်တော့သပင်ဆုတ်ဆုတ်ဖွားဖွားနဲ့မျက်လုံးပြပြနဲ့ဗစက်ကလည်းအစားစားချင်တဲ့ပုံစံနဲ့ကိုပါအိုးအရန်လှမ်းပြီးတော့ဘော့ကိုင်မအိမ်ကိုပြေးတယ်။ဘော့ကိုင်မအိမ်ရဲ့ရောက်ရောကိုပါအိုးကအမူအရာနဲ့ပြတ်နေပြီ။မျက်လုံးကြီးကကြောက်စရာကောင်းလာတယ်။ဗစက်ကလည်းတပတ်ပေါင်းနဲ့ဘလုံးပရိထွက်တဲ့တန်ကလည်းကြောက်စရာငါကိုကျွေးစမ်းကျွေးစမ်းငါမစားရတာကြာပြီငါကိုအဲ့ဒီအသားကျွေးဘေးကလူတွေကကိုပါအောင်နောက်တယ်လို့ထင်မိတယ်အဲ့ဒါကြောင့်ကိုပါအောင်ကိုပြန်စားတဲ့သဘောနဲ့ဝတ်သားတော်ကြီးကိုပြစ်ပေးတယ်ငါကိုကိုပါအောင်ကအငမ်းမရဖမ်းပြီးတော့စားတယ်တောက်မက်ဖွေရကိုပါအောင်ရဲ့ငကုတ်ပုံစံပြောက်ပြီးတော့စားရင်တန်းလန်းကနေနင်းတို့အားလုံးကငါတတ်အောင်မှာငါကိုမသေးပဲမြောက်ထားတဲ့နင်းတို့တွေကိုငါစားအောင်မှာအဲ့လိုပြောဆိုပြီးတော့တဟားဟားနဲ့ရေးတယ်။ရေးနေတဲ့ပုံကကြောက်မဖွဲကောင်းတယ်။ကိုပါဦးခမားပါဖြစ်နေရလဲ။ချွတ်တုတ်ကိုပြောပြအောင်။ပါပါဦးဟုတ်လား။ငါပါဦးမဟုတ်ဘူး။ငါနာမည်ကသေဝါ။ပုံစံကသေရဲတကောင်လိုပဲ။ဘေးကလူတွေကစပြီးကြောက်လာကြတယ်။ဝက်ကိုင်လာတဲ့အထက်ကတယောက်ကဒါသူ့သေရဲဝင်ပူနေတာကွာ။ဥတာကောကိုအမြန်တော့ခေါ်။ဘေးကလူတွေကလည်းအမြန်ပြေးကြတယ်ခဏနေတော့ပြေးခေါ်တယ်လို့နဲ့ဥတာကိုပါလာတယ်အားလုံးခဲကြစမ်းငါကြည့်မယ်ဥတာကိုကပြောတော့လူတွေချဲသွားတယ်အားလုံးကအောက်ကိုတကြီးနဲ့ကြည့်ပြီးတော့ဥတာကိုဘာပြောမလဲဆိုတာနားဆွနေတော့ကိုပေါင်းတစ်ဖြစ်လဲတရေမှမသေးဝါကအငမ်းမရဝတ်သားတော်ကိုသွေးသံတရေနဲ့စားနေတော့အောက်တင်ရေးတန်းတန်းတစ်ခွက်ခတ်ပေးစမ်းဟုတ်ကဲ့ရပါပြီဆရာကြီးကိုအောင်တင်းကရေတခွက်လှမ်းပေးတယ်ဆရာဦးတော်ကရေခွက်ကိုလှမ်းယူပြီးပစက်ကနေပြုတ်ပတ်တယ်နောက်တော့ရေမှန်းခွက်ကိုတိုက်တယ်မသိဘွားကရေခွက်ကိုပုတ်ချတယ်အောင်မဒီဆရာလောက်ကတော့အေးစေးပဲအသေးသက်ပဲဒီဆရာကိုလည်းမထားဘူးမသိဘွားတရားပေါ်ကြတယ်ဘေးကလူတွေကိုလည်းဆွဲပြီးတော့ခုတ်ခွာစီတယ်အဲ့လိုကျန်းလာပြီဆိုတော့ဆရာဦးတော်ကငင်းလေလို့မရတော့ဘူးသူ့ရဲ့အစွမ်းနဲ့တရေမကိုချုပ်တယ်အဲ့ဒီချိန်မှာတရေမကဥပါဟူရဲ့ခန္ဓာကိုယ်ကနေခွာလိုက်တယ်ဆရာကချုပ်လိုက်တာတရေမခွာလိုက်နဲ့ဥတာကိုတရေမကိုမနိုင်တော့ဘူးနောက်တော့ဥတာကိုသူ့ဆရာကြီးကိုတောက်ခေါခိုင်းတယ်ဆရာကြီးဥပ္ပမောင်ရောက်လာတယ်ရောက်လာပြီးတော့တရေမကို
သူရဲ့အမိန့်ပြန်ပြီးချုပ်တယ်။တေးမဆရာကြီးဦးဖုံမောင်ကိုတော့လုံးဝမချင်နိုင်ဘူး။အထက်လန်းဆရာဆိုတာတေးတစေစုံစားတဲ့ຢာတွေကိုတတ်ခွင့်မရှိဘူး။အဲ့တော့ဘေးကလူတွေကိုမျက်စာပြပြတယ်။ဘေးကလူတွေကလည်းတေးမကိုဝိုင်းပြီးရိုက်တယ်။တေးမကဆရာကြီးရဲ့ကြောက်ပါပြီ။နောက်မလုပ်တော့ပါဘူး။ငိုရိုပြီးတော့တောင်းပါတယ်။အေးဒါဆိုဘာလို့ဒီထိလိုက်လာတာလဲပြောစမ်း။အစာစားချင်လို့လိုက်လာတာပါ။နောက်ဒါမျိုးလုပ်အောင်မလားပြောစမ်း။မလုပ်တော့ပါဘူး။ကဲ။မင်းတို့တွေသိကျင်တာရှိရင်မင်းနိုင်တယ်မင်းကြ။ဦးဖိုးမောင်ကလူတွေကိုမေးခွန်းပြုတယ်။အဲ့လိုမေးခွန်းပြုတော့ကိုအောင်တင်းကမေးတယ်။တရင်မနင်းဘဲကားနေလိုက်လာတာလေပြောစမ်း။ကိုအောင်တင်းမေးလိုက်တော့မျက်လုံးကြီးပြုတ်ပြီးတော့မထီမဲမြင်လုံနေပုံကမြင်ရသူအားလုံးမျက်နှာလွှဲထားတယ်။ဟဲ့နင်းကိုမေးနေတာဖြေလိုက်လေ။ဦးဖုံမောင်ပြောတော့ရွာမြောက်ဘက်စားတဲ့ညောင်ဘေးကကိုကိုဘင်းကြီးမှနေတယ်။အဲ့ဒီဘေးမှာနင်းပါလို့နေရတာလဲ။နင်းတကောင်မဲ့နေရလား။မဟုတ်ပါဘူး။တရေလေးတွေရောတရေကြီးတွေရောတရေမတွေရောအားလုံးကိုကိုဘင်းကြီးနဲ့တမဘင်းသုံးဘင်းမှနေကြတယ်။နင်းအဲ့ဒီမှာနေတာကြာပြီလား။ကြာပြီ။အစားကတုတ်တံဘေးကတနာပြင်းကြီးပေါ်မှာနေရတာ။အဲ့ဒီဘင်းကြီးကိုပိုင်ရှင်ကမမုန်းနဲ့တိတ်နဲ့လဲပတ်နေ။တမပင်ကြီးကိုတန်မှုလဲလာရိုက်တယ်။အဲ့ဒါကြောင့်နင်းမရိုက်လို့အပင်ကြီးကိုရွှေ့လာတာ။နင်းဘလိုလူမျိုးကိုကြောက်လဲ။နွားចောင်းသားနဲ့ဘုံကြီးတွေကိုကြောက်တယ်။နွားចောင်းသားတွေကလက်တရက်နဲ့ခွားနဲ့ချက်ချက်ပြတယ်။ဘုံကြီးတွေကသင်္ကန်းပါတော့သူတို့တွေလက်ရန်သွားတဲ့အခါမှာတိုက်မရင်ငါတို့ခံရတယ်။ငါတို့တွေ၆လနဲ့အခါမျိုးမှာလူရွာတွေကကြောက်လန့်ပြီးတော့ဖျားတပ်ပြီးဝှက်ချရင်ငါတို့တွေကစက်ကြဝလာကြီးရဲ့နေရန်ကိုသွားပြီးတော့ဦးကောင်းနဲ့တိုက်ရတယ်။ဒါဆိုဘလို့အချိန်မျိုးမှာနေလို့ရှိတာလေ။လူသားတွေကိုနေလို့တွေကရှောင်ရလား။ငါတို့ကအမြဲတမ်းလူသားတွေနာမှာရှိတာ။လူသားတွေနဲ့ငါတို့တွေရှောင်တဲ့အခါမှာလူသားတွေကနွနွကြီးခံစားပြီးတော့အလိုလိုတက်တိုင်းထားမိတယ်။အဲ့ဒါဆိုရင်တော့ငါတို့တွေလူတွေရက်ပြီးမှရှိတာပဲ။လူတွေအားလုံးကိုနေ၆လန်းတာပဲလား။ဘုံကံမင်းတဲ့လူတွေကို၆လန်းလို့မရဘူး။ကံနေတဲ့လူတွေကိုပဲထမ်းတာ။လန့်နေဆိုတာထက်လူတွေကိုနှုတ်ဆက်တဲ့သဘောပါဒါတွေကိုလူတွေကကြောက်လန့်နေကြတာဒါဆိုအခုလန့်ရုံပဲမလန့်မနေဘာကြောင့်ရွာတဲ့ဒီလက်လိုက်ရတာလဲဒါကတော့အစာစားခြင်းလို့ပါအေးဒါဆိုနောက်ဒါမျိုးလုပ်အောင်မလားငါ့ကိုပြောစမ်းမလုပ်တော့ပါဘူးအေးနင်းဒီဘွားကမကြွချင်ဘူးလားမကြွချင်ဘူးငါ့ကိုမသိပဲမြောက်ထားတဲ့လူတွေရောတရွာလုံးကိုရောကလဲစားချင်အောင်မေးအဲ့ဓာတွေကမသိလို့ဖြစ်ကြတာမင်းခွင့်လို့ပြရမယ်အဲ့လိုမျိုးကလေးစားချင်တော့တန်တရာဆုံးမှာမဟုတ်တော့ဘူးဦးဖိုးပေါင်တရားမမောနိုင်မပတ်နိုင်ရှင်းပြပြောဆိုရတယမကကျမကြွချင်ပါတယ်ဆရာကျမအတွက်ကုသိုလ်ကောင်းမှုတွေလုပ်ပြီးတော့သဲဝါရဲ့အမြအမြအများလို့ခေါ်လိုက်ပါကျမကြွသွားလိမ့်မယ်ကဲအားလုံးပေးပေးထားတယမထွက်လို့ရအောင်အားလုံးပေးကိုပေးပါပြန်ကြမှာပဲဖဲချဖဲချနဲ့ပြောကြတယ်ကိုပေါ့တယောက်ကခရံကရံချောက်ပြောနေချင်းဖြစ်တယ်အဖေအမေဒါပါဦးဟိုဒီမှာကိုပေါ့တတိယလာပြီမနုအဲ့လိုပြောလိုက်မှအားလုံးပြေးလာတယ်ငါသားကြီးတတိယလာပြီဟလားငါသားကြီးတတိယလာပြီအမေအဖေဦးဖုံးမောင်တို့အောင်တင်တို့ပြောသွားလဲကျုပ်ဝတ်သားရောရခဲ့လားဘာဦးမင်းဘာတွေပြောနေရလဲအမေတို့နားမလဲဘူးငါသားသတိလစ်နေတာနှစ်ရက်ရှိသွားပြီမင်းကိုသိပြီးတော့တတ်မှတ်ထားတာအခုတော့ငါသားသတိရလာပြီကိုပေါင်းတယောက်ဘာတွေပြောနေမှနားမလဲဘူးအမေကျုပ်ကဘာပြီလို့သတိမိတာလဲသိချပြောပြပါဦးဒီလိုငါသားမင်းကဖျားပွဲနီးပြီဆိုပြီးတော့သစ်ပင်တိုက်ချိုင်းတာအဲ့ဒီသစ်ပင်ကပြုတ်ကြတာပြုတ်ကြခါသားကနင်းပစက်ကပြောသေးတယ်အောင်တင်တို့စီကိုဝတ်သားသွားယူမယ်ယူမယ်ဆိုပြီးတော့သတိလစ်သွားတာအခုမင်းပြန်ပြီးသတိမလဲခင်တိအမေတို့ကငါသားကိုသိပြီးတော့ထင်တာသူ့အမေစကားကိုနားထောင်ပြီးတော့သူ့တစ်ပင်ခုံရင်စဉ်းစားခဲ့တာတွေကိုပြန်လဲသတိရသွားတယ်ငါတစ်ပင်ခုံပြီးရင်တောင်ဘက်ရောက်ကိုဝတ်သားသွားထားမှဖြစ်မှာဖျားပွဲကဆိုရင်ကြိုးမှထားမှာဖျားပွဲကမှာတော့တောင်ပိုင်းကဘာဦးပဲကောင်းတယ်ပိုက်ဆံမရှိပေမဲ့
ဘောတက်ပြီးအသားကိုကိုပြီးတော့လေးဖြတ်ပေးရင်လက်ကရတယ်အဲ့လိုစဉ်းစားရင်လည်းလက်ကချော့ပြီးတော့အောက်ကိုပြောက်ချသွားတာအဲ့နောက်မှာတော့ဥပ္ပါုံတယောက်ကလေးလုပ်ပြီးဝိညာဉ်တွေကချောက်သွားရင်လည်းသူကိုယ်တိုင်ရွာတောင်ပိုင်းကဥပ္ပါုံဘဝဝရောက်လာဘွက်ကင်သွားပြီးတော့တည်ရင်မှမသေးပါနဲ့ပြေဆုံးကြခြင်းဖြစ်တယ်အမှန်တကယ်တော့တောင်ပိုင်းရွာကထထန်းစရာကြီးဥပ္ပမအောင်ဆုံးသွားတာတော့နှစ်တောင်ရှိပြီဒီเจ้าညာအလုံးကိုမိသားစုဝင်တွေကိုပြပြတဲ့ကမိသားစုတွေအားလုံးကလည်းအံ့ဩကုန်တယ်။တရွာလုံးကလည်းအံ့ဩနေတယ်။ကိုဘာကိုပြပြခဲ့တာဟုတ်ဒီပစ္စည်းမဟုတ်ဒီပစ္စည်းမိဘတွေကကုသိုလ်ကောင်းမှုတွေလုပ်ပြီးတော့အမျှဝေဖို့ခွင့်ပြုတယ်။အဲဒီနောက်မှာတော့ကိုဘာကိုကုသိုလ်ကောင်းမှုတွေလုပ်ပြီးတော့ကိုကိုဘကြီးအကိုသွားကအမျှတန်ပေးဖို့လိုက်တယ်။တစ်ချိန်တည်းမှာပဲကိုကိုဘကြီးဘွားကကြီးမားတဲ့ပုတ်တင်ကြောင်ကြီးတကောင်ဟုတ်ကနေအောက်ကိုပြောက်ကြလာတယ်။ကိုဘောက်ကအဲ့ဒီအကောင်ကြီးကမသိဘွားဘွားပြောင်းသွားတယ်ဆိုတာကိုလက်ခံယူကြည့်တယ်။ကိုဘောက်ရဲ့မျက်နှာကပီတိဖြစ်ပြီးမျက်ရည်တွေကျနေတယ်ဆိုတာကိုဘောက်ကတွေ့ပြီးတော့ဘသူမှမြင်နိုင်သိတယ်မှမဟုတ်ဘူး။ဒီမှာနေမယ်။ကျွန်တော်တင်ဆက်ပေးခဲ့တဲ့ပရလောကဆန္ဒပြီးဆုံးပါပြီ။နောက်ထောင်သမိတ်ဆွေများလည်းကိုစိတ်နှပြချမ်းမှချမ်းသာတော်မူကြပါစေခင်ဗျာ။